นาทานาตะกะยะนัทถ้างายะเลเซสิบคู่เนี่ยมีมาอ๋อหากอสาตะกะยะเดท่องต้องยาชอบเซชอบคู่เนี่ยเดกุลาสันเลยะสันเนี่ยเลละนัทถ้างาคู่เนี่ยเองานี่เนี่ยญาจังกะลายังเอาใด ก็มุญญุเนตองจองจีหยวาตัยนี้จองได้จีอะตวนบรรณะนายกเสียรออศีลตีโลกะเนตาตนะอโจสังปกโกจีเมียอุสังจีจะก็แก้หมู่ဖြင့်ตองจองหยวาตุหยวาตะเมียนีณวินจิจีหยวาเมียมาตรอเซนตรอกองเมีย ปังสุจิหมู่จิมปะอติมหาสีวิปัตตนา18เนี่ยขอนี้เตยสกธรรมะตะเวนเนาะญาณ၌ยรณามญะ3มาเนี่ยอภิสสะสยะนิทยีกะสยะปริยัตติปะสยะอัชญะเมตุอิเจตุรโกณณันตะโกอุทัยทะเลยะฮอจันอะตา มหาตริปทานะทุฏฐันโนจีโกอัจฉีกะมหันตัญจุอมากังโกเรทันเนยเมสีมะปันนะตะอัตถกถาเอ็งกุฏฏะอัตถกถาอีติโหตกะอัตถกถาทุฏฐนิปะอัตถกถาธัมมปะตะอัตถกถาจันโนมะตะกะเปญญะทุฏฐังอาฆะขันธะทุฏฐังธีริมานันตะทุฏฐันโนจีเน ဓမ္မိကဥပဒကံဝတ္ထုသုတ္တမနာတဥဒ္ဓမကောင်းနှုတ်ချက်များ၎င်းနာဥဒ္ဓမပရိသတ်ဒီပဏီကျံယန္နာနှင့်ပောကောတို့များသုတ္တနာတယုတ်ပြဗိဒံယံများနှင့်ဆေးမကူပဲငြင်းအင်းဤစသောကံဝင်မြောက်ကျန်းကံတို့မှတတိပဋ္ဌာန်နှင့်သဆိုင်သောအကြောင်းအရာတို့ကိုကောင်းနှုတ်စုစည်းကစီစဉ်ဟောကြားအပ်သော တတိပဌာန်စွမ်းအင်တရားဒေသနာဒကနေ့ညတတိပဌာန်စွမ်းအင်ဒေသနာတော်ကြီးနာယူမှတ်ကြည့်ရအောင်ပါဒီနေရာတော်ကြီးဓမ္မအခန်းပေါင်း9ခန်းပါဝင်ပြီးတော့လာပါလိမ့်မယ်အခန်းတက်မှာဆိုရင်တတိပဌာန်ရဲ့အကျိုးစွမ်းအင်ကြီး9မျိုးတရားရှုမှတ်နေစမှာမဂ်ရင်10ပါးနဲ့ပါရမီ10ပါး ဖြည့်ခြင်းရာယောက်ျားဘုံများနဲ့မြောင်းကုန်ယောက်ျားနဲ့မက်ခင်၈ပါးဆက်ဆက်ဘုံများအဲ့ဒါကအခန်းတက်အခန်းနှစ်မှာဆိုရင်တော့တတိပဒံစွမ်းရင်အမှတ်တက်အဲ့ဒီအမှတ်တက်နဲ့ဆက်ဆက်ပြီးတော့စိတ်အငြိအကျိုးကင်းဝေးစင်ကြဲတဲ့တဏ္ဍကဖြည့်ရာများကိုစုစည်းခြင်းတတိပဒံရဲ့တကောနဲ့မပုံမသွတ်တော့ယုတ်ကလမြားရဲ့အကြောင်းအဲ့ဒါအခန်း၃မှာဆိုရင်တော့ တတိပဒံစွမ်းရင်အမှတ်နှစ်နဲ့သုံးအဲ့ဒါကတော့စိုးရိမ်ပူဆွေးငိုကြွင်းကင်းစေခဲ့တဲ့ဖြည့်ရမြန်မန္တလေးတိုင်းအင်းဝမြို့အနီးကနှလုံးပြန်ပဲနေပါစံမွေးကြီးနဲ့အနာကဓမိကဥပဒကကြီးရဲ့ဒေဂနီကာလအဆက်ခွဲခံရရဘုံမြန်အဲ့ဒါကအခန်းလေအခန်း၅မှာဆိုရင်တော့တတိပဒံစွမ်းရင်အမှတ်၄နဲ့၅ အဲ့ဒါကတော့ကိုယ်စိတ်ဆင်းရဲချုပ်ဆဲစေခဲ့ဖို့တဲ့အထောက်ထားများကိုဆင်ခြင်သုံးသပ်ကြည့်ခြင်းပေါင်ကျိုးကံတိတ်တမထေကြီးနဲ့အသက်ခံရကနိအာသမီစိတ်တရရဲ့အကြောင်းနောက်ဆုံးဖြစ်တဲ့အခန်း၅မှာဆိုရင်တော့တတိပဒံစွမ်းရင်အမှတ်၆နဲ့ခံအဲ့ဒါကတော့မဲညာပေါ့ပုံနဲ့နိဗ္ဗာန်တ္တဆိုင်ပုံများကိုလိမ့်လာခြင်းဆိုပြီးတော့ အခါမငါကံပါဝင်ပြီးတော့လာပါလိမ့်မယ်။ဂိုင်းအခန်းတေစကြဆိုရ။ဧကယနောအယံဘိက္ခွေမက်ကတတ္တနာဝိသုဒ္ဓိယံဒုက္ခပရိဒေဝနံသမတိတ်ကမာယံဒုက္ခဒေါနတနာအထင်ကမာယံညာယတဓိကမာယံနိဗ္ဗာနတသစ္စေကရိယာယယတိတံသရတောတတိပဌာနာ ဘေဝေပိသလေးပါးချေသာချက်သမိပေါင်းတော်နတ္တနာတတ္တဝါတို့ဤ
วิตุฏฐิยากิริตะอนิจจังมะเกวะสัญจะยะเสยิงาโทกะปริเทวานาโทกะปริเทวะโรมะธัมมะติกวายะจ่อละลมยอกยะเสยิงาโทกะดมนตานะโทกะรณะด้วยวากุสิยะสิเสยะจิโรมะอัตตังมะยะจ่อละลมยอกเสยิงาญัยยะตาอธิกมายะอริยะมัญญะโกโทตุยติเมเสยิงา นิพพานัตตะนิพพานัตตะเตยาจิโกดิสิกริยายะญัมมะปุเสจิงาโพธาภิเตยะติตันโยยะเมกะอิเมกิสิบะอะจินเตยาติอะติสิบะเปอิยะติตันโยยะอิเมกิสิบะอะจินเตยาติเอกยะนะพะยะสินโตยะตวายะละหังตะจังนิลันภิปะเปอิภะคะวะบงนะ 6 ปะตะคันพะยะสินติ Hajaram keba bedadi. Nerakan do tadi pada ajuha konamyore, benamyore. Hari konamyore segulaji ini leuci sujaya alam leuci laja. Seni je kini sendi. Saya bersuai ngajwe kinti Kasi saya chausa diri Menya bau saya naibambi Saya je kinti sendi Saya bersuai ngajwe kinti Kasi siya chausa dedi Menya bau saya naibambi Baru kau sekolah bau Raganu eragara asini ne sada gabiya po Eri au nama le adujo gabiya dosi ume Kile sinje suyi beywe ngobwe mesi Goyi sinye si sinye do chomye mala mego ya leye Sanya nipa khanadam tadi batan ajo de Tadi batan ajo ha khanam yo si ba de Banam yo de Dabi ayin so tadi batan go lila jiya a Arima tadi ga dalo batan na ga dalo lo Zaga banalo le E zaga nilo twala le me Era bhavo byojana le sura Dharana thena dhati Padeithadi adhamaindi padhana Aota ngasena dhati dhati sura di Dharana thena aumeji maya jenadva shiva abe Adhamain ghosre jen ayonat Padeithadi didham abe Dhatama elu ayonat chasaya dhira bhego na jau Padhana padhana vikhoya abe Dengha gara da gada saya mea tri mea di Oda kau swa mea dwe Mea sodam keba beda di Dara gandu tadi bachana Tadi gandu dalo bachana ga dalo lo Zagana lo Arima tadi sura bhakhodane sura Aumbeja amaya raku tadi luka pada Arapa di segalonga yodha madama Hala pali segalonga dini miyama segalonga opcini babi Nganingu te dhriya rabehe di lulipo Dhriya de sura babirale aumbeja amaya de Pada Tadi kusara yego nyabi le dhriya jim miyaswa apcini damyo lipo Enako miyama sisi bada biayana Aumira amayara Datadiyya adewe Vatana suraga ayo Barat Daya tadi vatana sodiga Tadiga aumira amayara Vatana ga ayo Panglaido tadi vatana suraga ayo amayara Vago amayara le Enakoma yogiriye longangwe ne kapiro pyore kaya uto Ayo nga masya ayo Alakwe leti, wen leti, pao ne, bay ne, nyao ne, kaide, yare, yane
เอ่อกะมัสยาอายุเนี่ยไอ้มัสยาอายุก็ไล่ไปแล้วมัดเตสิกะบาสิโดมัดติเสยเตบาสิเตดังที่มัสยาอายุเนี่ยมัดติเสยมัดติเสกะตัตติมัสยาอายุงะปัฏฐานะป้องไล่ดอตติปัฏฐานะไอ้ดอตติปัฏฐานโสติกะมัสยาอายุเนี่ยมัสยาโกต้อตับไปดอที่กัดถาโกขอเด ပါတယ်မဆရာအာယုံနဲ့မဆိတ်ဗာနဲ့ပါအဲလိုမဆရာအာယုံနဲ့မဆိတ်ကိုသုံးတော့ပြီးတော့ပါတော့ထိကအောင်၄ချက်နာကိုဗာကောတော့တတိပဋ္ဌာန်ကျင့်စဉ်ဗာကျင့်စဉ်နဲ့အဲဒါဘောဟောလဲအင်္ဂလိပ်လိုရေးလိုက်စမ်းဘီကယဖို့ဆိုတာတတိထာဘီကယဖို့ဟာလာစီအာရီအက်ဖယူအယ်ကယဖို့ဘီကယဖို့တတိထာဘေးအတန်ရှင်အာယုံဆိုင် ဘေးအတန်ရှင်မိုင်းရဘစ်နက်သင်ရဲ့လုပ်ငန်းထဲမှာစိတ်ကိုထားလိုက်ဆိုတာအဲ့ဒါမှတ်စရာအယုံနဲ်မှတ်စိတ်ကိုထိပေးလိုက်တာပဲဘာကိုထိပေးတာလဲအားလုံးပြောအောင်ဘာကိုထိပေးတာလဲနားကြောက်တတိယဒိဗေဘာသာပြန်ရင်အင်းလေးလိုဘယ်နဲ့ပြောမလဲဆိုတာဇတိ is mean that figuring the whole mind the whole mind စိတ်တစ်ခုလုံးကို figuring တက်ပြလိုက်တာပဲ zadi is mean that figuring the whole mind strongly upon any subject မှတ်စရာအယုံရဲ့အပေါ်မှာအာပိအင်ပြစိတ်ကိုထမ်းတာမျိုးကိုဘာခေါ်လဲတတိပဌာန်တဲ့ဘာခေါ်လဲဒါကတော့တတိအရေးမကြီးဘူးလားအေးအဲ့တော့ဗါတဲ့တတိမမူတော့ဂူကြီးတောင်မှမမြင်ဘောတတိမူလိုက်တဲ့ခါရောက်တော့မြူးလေးတောင်မှမြင်တယ်ဆိုတော့သက္ကဟာသိတ္တံမိုးရှိပါတယ်အဲ့တော့တတိမထားရင်တော့ကိုယ့်ရဲ့မျက်စိအောင်မှဘလောက်ပဲမြင်နေမြင်နေစိတ်ကသိသွားရလား သိမသွားပါဘာကြောင့်တော့တတိမထာလို့ဘာကြောင့်မလဲနာကြောင့်တတိအရေးမကြီးဘူးလားအေးတတိရလာရင်နောက်ကဘာလိုက်လာပါလဲနောက်ကလေးခုလိုက်လာလိမ့်မယ်ယထာကောင်းတော်ကြီးရှိကနေဂျုံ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 နဲ့မောင်းသွားတယ်ဆိုရင်နောက်ကဘာတွေလိုက်လာပါလဲအတွဲတွေလိုက်မလာဘူးလားအဲ့ဒါလိုပဲဘယ်မင်းမြတ်ရှိကနေထွက်သွားရင်နောက်ကဘာတွေလိုက်လာပါလဲ အာအမတ်တေရောစိတ္တကြီးတေရောပါမလာဘူးလားအဲ့ဒါလိုပဲတတိတာရှိကနေဥဆောင်လိုက်ပါအဲ့ဒါတတိတာအကောင်းသွားရင်နောက်ကလေးခုလိုက်လာလိမ့်မယ်သဒ္ဓဝရိယသမာဓိပညာဘာနာမျိုးလဲနံပါတ်၁သဒ္ဓတရားလိုက်လာလိမ့်မယ်တတိတာကောင်းရင်ပေါ့သဒ္ဓတရားကမြန်မာလို့ယုံကြည်ချက်ခံယူချက်ပါတယ်အလောက်လုံးတဲ့ခါသူ့အရေးမကြီးဘူးလား ယုံကြည်ချက်ခံယူချက်ရှိမှလုပ်ငန်းကအောင်မြင်တယ်။ကဲကြည့်လိုက်ပါလား။ကဲငါဒီညောင်းကိုငါရအောင်လုပ်မယ်လို့အဲ့ဒီယုံကြည်ချက်ခံယူချက်ရှိမှလည်းတရားကမှတ်လို့ရတာ။တော့ယုံကြည်နေယုံလေးနဲ့ကောတရားလောက်ကဖြစ်ရလား။မဖြစ်သေးပါဘူး။နောက်ကဝရိယလိုက်လာရမယ်။ဘာလိုက်ရမလဲ။ဝရိယကတော့လက်တွေအကောင်ထဲပေါ်တာမျိုးပေါ့။ဟာလာကြည့်ပါလား။ငါဆယ်တော့အောင်ရစီမယ်ဒီနေ့။ အဲ့လိုယုံကြည်ယုံလေးတက်တက်နဲ့အောင်မြင်ရလားဘာလို့နောက်ကဝရိယလက်တွေ့ကြိုးစားရလေဦးမယ်အဲ့ဒါသဒ္ဒါနဲ့ဝရိယအဲ့ဒီသဒ္ဒံတရားကလည်းယုံနာကလည်းပဲဟောလာဟုတ်တာအမှန်နာကိုယုံနာရှိတယ်မဟုတ်တာကိုယုံနာရှိတယ်မရှိနိုင်ဘူးလားသဒ္ဒါကောင်းလို့ဆယ်တန်းဖြစ်တယ်ဆိုပါစို့အဲ့ဒါအောင်ရင်ကြောင်းသားရဲ့ဆင်းရဲရဲ့မိဘရဲ့ သုံးမွေ့တဲ့သုံးချောင်းတောင်တန်ကြီးလက်ကြီးစီရဆရာကလည်းသင်ပေးမှမချွဲမချံဟာလာမိဘကလည်းငွေကြီးတတ်နိုင်မှအမြောင်မြန်လက်ရှိမှဟာလာကလေးကလည်းကြိုးစားမှအဲ့ဒီသုံးချက်ညီရင်တော့အောင်ပြီဒါမှန်ကန်တဲ့ယုံကြည်ချက်အဲ့လိုမဟုတ်ဖဲနဲ့သဘဲပန်လေးဆောင်မလိုက်တာမျိုးတို့ဟာလာဘောပင်လေးကလည်းအဖြူကလေးဖနာကလေးကလည်းအဖြူလေးစီးသွားရင်တော့ ဆယ်တော့အောင်လိုက်မယ်ဆိုတဲ့ဓာတ်ရဲ့ဓာတ်စင်လေးမျိုးတွေပေါ့အဲ့ဒီနေကတော့မမှန်ကန်တဲ့ယုံကြည်ချက်တွေပဲတကယ်မှန်ရလားမမှန်နိုင်ဘူးဒါကြောင့်သဒ္ဒံတရားကတကယ်တမ်းလမ်းမှန်ရင်ပညာနဲ့တွဲရမယ်ဘာတွဲရမလဲမာကနောသဒ္ဒဝရိယပညာလိုက်မလာဘူးလားပညာကဘာတော့ဟုတ်သလားမဟုတ်လားချက်ချိန်နဲ့ဝေဖန်တဲ့ပညာအဲ့လိုအမှားတာမှန်တာကအမှန်တိုင်း
ဆုံးဖြတ်နိုင်တဲ့အဘောရိုက်ဒဇီရှင်ရောင်းဒဇီရှင်ရဲ့နှမျိုးရိုက်ဒဇီရှင်မမကန်ကန်ဆုံးဖြတ်နိုင်မှပညာအဲ့တော့တရားရဲ့ဝရိယရဲ့ပညာရဲ့ဘောအဲ့ဒီပညာကလည်းဖြစ်လာဖို့တက်ကတော့ဘာလဲဆိုတော့တရားမြန်မြန်နာပေးရမယ်ဘာနာပေးရမလဲတရားလည်းမြန်မြန်နာစာလည်းမြန်မြန်ဖတ်ပေးရမယ် အဲ့ဒီဘုသူတ္တရေမြန်လေးလေးယုံကြည်ချက်ကလည်းပဲမှန်ကန်လာလေတွေပဲဒါကြောင့်ဇဒံ is not blind faith ဇဒံ is not blind faith တဒံတရားဆိုတာ blind faith မြေကန်ယုံကြည်ချက်မှာဖြစ်စေနဲ့အဲ့ဒါဘာကိုအခြေခံရမလဲဆိုတော့ it is confidence based on knowledge ဘုသူတ္တကိုအခြေခံရမယ်ဘာအခြေခံရမလဲ အဲ့ဒါမှဘာတော့မှန်ကန်တဲ့ယုံကြည်ချက်ပြောကြည့်လိုက်ပါတဲ့အေးတဒတရားအဲ့ဒီမှန်ကန်တဲ့ယုံကြည်ချက်ဖြစ်လာအောင်ကဘာနဲ့တွဲတော့ပညာဘာတွဲပါလဲအေးတဒံရဲ့ဝရိယရဲ့သမာဓိနဲ့ပညာအဲ့ဒီ၄ချက်ကိုညှိတဲ့အခါရောက်တော့ဟာလာတတိကဥဆောင်လိုက်မယ်ဘာကဥဆောင်တော့နရကန်တော့ယောဂီတွေတရားမှတ်တဲ့အခါရောက်တော့ ဒါဝရိယတတိသမာဓိပညာဘာနှမျိုးလဲအဲ့ဒီငါးမျိုးကိုအချိုးညီညီပေါင်းဆက်တတ်တဲ့နေ့မှာတရားတို့မြင်လိုက်မယ်မထာနောအဲ့ဒီငါးကိုအချိုးညီအောင်ပေါင်းဆက်တတ်တဲ့နေ့မှာတရားတို့ရမယ်နေစပိတ်စီတဲ့ခါရောက်တော့ခါလေးကလည်းဟန်ချက်ညီအောင်ထမ်းတတ်ရမယ်ရှိကလက်ကင်ကိုလည်းပါတော့အနေထမ်းမှအောင်ကိုင်းနိုင်ရမယ် အောက်ကခြေတော့ကလည်းပါတော့ခြေနှင်းကိုအမှန်ကပါတော့နင်းမပေးရဘူးလားအဲ့ဒီဟန်ချက်သုံးခုညီတဲ့နေ့မှာစပိတ်ကိုမလဲအောင်စီးတတ်ပြီမစီးတတ်ဘူးလားတကယ်လို့ဟုတ်လားခါကြီးကဟိုဘက်ကွေ့ဒီဘက်ကွေ့ဖြစ်ရင်ကစပိတ်ကလဲမလားမလဲဘူးလားလဲကြသမယ်ခန်းကတော့ဖြောက်မှရဲ့မှန်မှရဲ့ခြေတော့ကလည်းအောက်ကဟောက်လားခြေနှင်းကိုလက်ပတ်အောင်နင်းနိုင်မှရဲ့တော့တော်ရှိကလက်ကငါညီအောင်မထိန်နိုင်ရင်ကိုရ
ตะเนี่ยอะหิหังเจ้าโกเทพบุตรเราก้าวเนาะหาละเต็นนั้นไปลุยะเยล่ะสาเตบ่าวมายีเปียลุตัดต่อบ่แม่ล่ะหาลุกะบ่าเลยโกไดเนผู้เปียดูเวคันลิจิยะลิแม่ไม่จริงอ่ะบ่ล่ะเอ้อลุเนี่ยตวยเราจิ้นไล่ต่อมามาสิบ่าเลยสะไบงโหมะเลอ๋อมะสีดะผู้ล่ะเอ้อดาลุเวคู่พ่อจีนี่เปียวนี่แหละแต่ดันวริยะตะดีตะมาดีปัญญา ไอ้งามอยู่หาแล้วเป้เสียตมะก็หีดเอาเต็มไปลุยะบ่มล่ะไม่อยากกูโกไดลิจิยะเลยแม่บะเลยโกไดไอ้ดาบะเลยตะดาลนอซ่นติเตยามะนี่ดอกมายุ่งจิตติตึกพี่ดอกลงแก้ลายแล้วซ่นอะตั้วเลยแม่ซ่นสุดาอะราอะสุดานะรานะสุดาหนุนาหนุนตั้วหยังขี้ไม่หยอดดอกมาแค่เนาะเตยามะนี่ดอกมา ดะแกนังอ่ะผะเลทีวันเลทีอ่หมักก็มะลุดดันเสร็จหมั่นเนี่ยมาผะเลวันเลปล่อยตัวเองผ่องหน้าใบหน้าเสร็จหมั่นไล่ผ่องหน้าใบหน้าปล่อยตัวเองอ๋อติมมาเนี่ยจ้างเนี่ยถี่ดาเลอายังกะถี่เดถี่เดไอ้ตรงเนี่ยปล่อยตัวเองยาล่ะเลมั่นชิมั่นไล่อ่หมักก็เสร็จเนี่ยมาบ่าเด้เอ้อแล้วมั่นชิเสร็จอ่ะเนี่ยตัวก็เสร็จอ่หมักดอกใบเนี่ยเอ๋พะยาศีฮ้อดา เดี๋ยวหูละจีลาลูกเอ้ยลูกใส่กู้ดิวินละยังตะดันเตียหลอนตะบีบาหลอนตะละแลตะดันหลอนน่ะซ่นติบ่สมล่ะได้จ้องตะดันเตียมันหลอนแก้สีเนี่ยตะดันเตียกะลงว่ายุ่งเลาะหนีเพียงแล้วเป้ยิตตาก็ยောက်ล่ะบ่มั้ยล่ะอารมณ์เปล่าละยิตตาก็ยောက်ล่ะบ่มั้ยล่ะบ่จ้องแล้วยุ่งจีเจ้ลงว่าไม่สิเจ้าหนองละอุ้มมาได้ล่ะ ได้จ้องตะดันเตียหาย่อแหนยินแล้วมะก้ามุลนแก้ยินแล้วมะก้ามาตะดันลนน่ะซ่นเนี่ยญัญลนน่ะก่นเนี่ยก่นเนี่ยสระกุ้ยดากุ้ยสระลันจ่อยินเสียตัวบีเอ้อดากะเตียหมัดเนี่ยตุยดาขอดาดิเอ้อดาอตุยดิเมียนเนี่ยขายอดอ่ำมันเตียหมัดเนี่ยยอกิติเวตอกตังกี without thank you อตวยขอลงว่าไม่สิสิเน
ဟာလာဇေတိုက်တာမှတ်နေပြီတော့အဲ့ဒါတပည့်ခေါ်တဲ့ဝင်လာရင်တော့တရားတို့ရဖို့အတွက်အချိန်ကြာသွားလိမ့်မယ်။ဘာကြာသွားမလဲ။ကြည်လိုက်ပါလား။အရှင်မောကလန်ကြီး။အရှင်မောကလန်ကဘာမှမတွေ့ဘူး။မတွေ့ဘဲနဲ့ခါတဲ့ကြွတယ်၊နန်းတယ်၊ချတယ်၊ဖြိတယ်၊ကြွလာချတိ။အဲ့ဒီအမှတ်ကိုခொနည်းနဲ့ခொနည်းညာဇေတိုက်မှတ်လိုက်တာနဲ့ရဟနာဖြစ်မသားဘူးလား။ ဒါခொနည်းညာမှတ်တာရှင်မောကလဟာအဲ့ဒီမှတ်တဲ့အချိန်မှာတရာကောင်းတို့အလွန်ဉာဏ်ကြီးတဲ့အရှင်သာရိပုတ္တရာကြီးကဘာတွေးမှတော့ဟာဒီလိုကြွလန်းချက်မှတ်ရုံနဲ့တရားတို့ရမယ်လားဟာအညောင်းနာတွေလျှောက်မှတ်လို့ဘာထူးမှလည်းကွာနဲ့အဲ့ဒီလိုလျှောက်တွေးနေတာနဲ့သူဟာ 95တွေ့ရလို့အဲ့ဒါမှအရှင်သာရိပုတ္တရာဟာအဲ့ဒီအကြမ်းစပြီးတော့ညောင်းနဲ့ကြိုက်တယ်မှတ်လိုက်တာယန္တာဖြစ်ခဲ့ပြီ။ဒါအရှင်မောကလန်ကကြွလန်းချတိဇင်းညာကမ္မထာနဲ့ယန္တာဖြစ်ခဲ့တာ။အရှင်သာရိပုတ္တရာကြီးကတော့ညောင်းနဲ့ကြိုက်တာကိုမှတ်ရင်းနဲ့95ရက်မှတ်ပြီးတော့ယန္တာဖြစ်ခဲ့ရတယ်။ဒါကြောင့်တရားမှတ်တဲ့အခါမှာအတွေးခေါ်တယ်မများစီနဲ့။ ဘာမများမှာလဲအဲ့ဒါဘုန်းကြီးကချိုးကကဲ့ရထားပေါ့ဒီဘုန်းကြီးကစာပေမတက်လို့စာပေအမပေးတာလို့ဘုန်းကြီးကချိုးကကဲ့ရထားပေါ့တရကောင်းတဲ့အလုတ်ခွင့်စကားအလုတ်လုတ်တာကောင်းပါတယ်စာပေနဲ့ဆိုင်ရလားအေးဘုန်းကြီးကစာပေလေးလာပါတယ်မယုံရင်ကြောင်းလာကြည့်ကြပါတခြားလူတွေရှိတဲ့စာအုပ်ကဘုန်းကြီးစာအုပ်နဲ့ရှင်သားမှာဘုန်းကြီးကစာအုပ်ဘောင်းဆုံးဖတ်တာပါအဲ့တော့ဒါကစာပေရဲ့ခန္ဓာ လက်တွေ့ရှိမှတ်တဲ့ကဘာရဲ့ကန္တာလဲလက်တွေ့ရှိမှတ်တဲ့ကန္တာလက်တွေမှတ်ရမယ်အတွေးခေါ်တဲ့ဘာနေရာအောင်မလားအားလုံးပြလိုက်တွေးခေါ်တဲ့ဘာနေရာအောင်မလားဝိသောက်တန်ကီအတွေးမဲ့တဲ့စေဘာမှမတွေးဘဲနဲ့မှတ်နိုင်လေအကောင်းဆုံးပဲသတ္တဝရိယသတ္တိသမာဓိပညာသတ္တလွန်သောဆောနေပညာလွန်သောကောနေဝရိယလွန်သောပြန့်နေ ဝရိယကလည်းဟာလာပို့သွားတာရှိတယ်လို့သွားတာရှိတယ်ပေါ့အာကြည့်ပါလားယောဂီတွေတရားမှဘုန်းကြီးလေးရောက်လာတယ်တချို့ခါကြီးကတင်းတောက်နေတာပဲမျက်လုံးကြီးကလည်းကြည့်လိုက်လို့ရှင်မျက်နှာကြီးကတင်းပြီးတော့နေတာပဲပခုံးကြီးကအပေါ်ကိုထောင်းနေတယ်တင်းနေတယ်ပေါ့အဲ့ဒါဝရိယလွန်နေတာဘာလွန်တာလဲအဲ့ဒါအမူအရာကခက်လိုက်ရင်ရပါတယ်အဲ့ဒါခန္ဓာကိုခါကြီးကတင်းတောက် ညနာကြီးကတင်းပခုံးကြီးအပေါ်မြင့်ပြီးတော့တတ်တောင့်တတ်တာမရှိဘဲနဲ့သူ့မှာသိပ်ပြီးတော့ကြိုးစားနေတာအဲ့ဒါဝရိယလွန်နာဘာလွန်နာလဲအဲ့လိုဝရိယလွန်သွားလို့ရှိရင်အမှတ်တွေအန်ချော်သွားမယ်ဝရိယလွန်တော့ပြန့်သည်စိတ်တွေပြန့်မယ်တဲ့ဘာတွေပြန့်မလဲသိအားစိတ်လေးလေးသိခရုစိတ်လုံးအာကြီးလေးလေးသိလိုခြင်းလေးလေးပေါ့ တရားတို့ကလိုခြင်းလွန့်ရင်လည်းမရပါဘူးပါတယ်လိုခြင်းလွန့်ရင်လည်းမရဘူးမလိုခြင်းလွန့်ရင်လည်းမရပါမန္တန်လေးထားဖို့ရည်ကြီးပါတယ်ဝရိယအဲ့တချို့လည်းဝရိယကရော့နေတယ်မလိုရော့တော့သိလားခါလေးကရှေ့ညွတ်ကိုင်းသွားပြီခါလေးလည်းညွတ်သားရောက်ခေါင်းလေးကလည်းရှေ့ငိတ်ကြသွားပြီတချို့လည်းရှေ့ကယောဂီရဲ့ကြောနဲ့သွားနှဖူးနဲ့ပြည့်ဆောင်မှလန့်လို့လားဟုတ်ကလား အာတချို့လည်းရှိကယောဂီကမရှိတော့ငိုက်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 ကြံသွားလိုက်တာနောက်တော့ဟာလာအောက်ကဖြာနဲ့နှဖုံးနဲ့ထိပါလေဟုတ်ကလားအဲ့ဒါလည်းထိရောကမ္မထမ်းဆရာကယောဂီမှတ်လက်ထွက်လေထိဝင်လေထိသူကမှတ်နေပြီခေါ်ခေါ်နဲ့ဟုတ်ကလားတချို့မြန်တည်တောင်ထွက်နေသေးတယ်ဟုတ်ကလားပြီးတော့ဘာပြောတော့တရားကသိကောင်းတာပဲတဲ့အိမ်မက်တောင်မက်တယ်တဲ့ဟုတ်ကလား เออไอ้อะวริยะย่อตัวดาบ่าย่อดาแลถ้าจ้ะวริยะลั่นน่อเปี่ยมเมวริยะเน้อด่อเอ่ยเมวริยะเน้ยเองเอ้ยหอดล่ะตะดันลั่นน่อซ่อนเนปัญญาลั่นน่อก่อมเมวริยะลั่นน่อเปี่ยมเมตมะติลั่นน่อเปี่ยมเมตมะติดิเต็มเหมียนตัวยินแลเปี้ยนตัวบี ပြင်းလာရင်ဘာဖြစ်ထိနမိတ်တဝင်မယ်ဘာတွေဝင်မလဲ
Tina meida sodiga bawa korale, thayin lade ngai lade go tina meida kabade. Tadra gano tadi betan leba go, tadi usang lo hala gano tanga tadi be. Nauka banaku laya do, dada wariya, tama di yenya. Banaku laya wale, tama di ga concentration bawa bo, suzai de a ba a wale. ဒီနေ့တတိကိုခေါ်ရတဲ့နှမျိုးခွဲမယ်ဉာဏ်နဲ့စင်နဲ့တတိနဲ့ဉာဏ်မရှိတဲ့တတိဒါနည်းဉာဏ်နဲ့တွဲတဲ့တတိနဲ့ဉာဏ်မတွဲတဲ့တတိပေါ့အဲ့တော့ဒီနေ့လေးခေါင်းကြီးတို့ဘောဇင်ကသကလုံးလေးသုံးမယ်ဟာလာသရကောင်းနဲ့ပိဋိထဲမှာတော့ဘောဇင်ပယေလို့မရှိဘူးလားဘောဇင်ကသုတ်လို့မရှိဘူးလားအေးဘောဇင်ကဆိုတာဘောဓိကအင်္ဂတ ဟာလာဘောဓိတကမဉ္ဇဏ်ဖုန်ညာအင်္ဂတကအကြောင်းတရားအင်္ဂါစကပိုင်းပေါ့ဒါကြောင့်ဘောဓိတံအင်္ဂတံအဲ့ဒါဘောဇင်ကလို့ခေါ်တယ်ဉာဏ်မလို့ပြောရင်တော့မဉ္ဇဏ်ဖုန်ညာရရစေမဲ့အကြောင်းဘာအကြောင်းလဲဒါဖြစ်ရင်အဲ့ဒီတတိကလေးကမဉ္ဇဏ်ဖုန်ညာရရစေမဲ့လုပ်ငန်းတွေကိုရှင်တဲ့လုပ်လာမှာဉာဏ်နဲ့ရှင်တဲ့တတိဘာနဲ့ရှင်ပါလဲ ไก่ตะชุละตะติยะใต้กาวนาจิเลบาลาพ่อญีเลโกไดหาละดะเนียมาตุเดตะกาเนียงางเมียดิดาอ้อมมางะเมียนเลละกะไก่ลุมัตตะจียะเยเดมางางเมียดอพ่อกะลีกะเยวะมะป้อดิดาป้ออะริพ่อเลวงางะสะละยะพ่อลีกะอะมีลีช่องๆปิ๊ดอะมิ้วตั๊ดาป้ออะดาตุมะลุตั้นจิดิเดตะติมะกามุล่ะอะริตะติกะดอไนบานโปเมตะติฮอกะลัง အဲ့ဒါကမိစ္ဆာတတိငရဲကိုပုတ်မဲ့တတိဟောခဲ့လံအဲ့ဒါကမိစ္ဆာတတိငရဲကိုပုတ်မဲ့တတိပေါ့ဟာလာတရကောင်တရားမှတ်တဲ့ခါဖြစ်လာမဲ့တတိကြတော့မှပညာနဲ့ရှင်တယ်ဘာနဲ့ရှင်ပါလဲအဲ့ဒီတတိကဘယ်ပို့ပါလိမ့်မယ်နိဗ္ဗာန်ထိအောင်ပို့လိမ့်မယ်ဒါကြောင့်တတိနဲ့ပညာကိုပေါင်းမှာဘာနဲ့ပါပေါင်းရမလဲအဲ့ဒါပေါ့ဘုန်းကြီးတို့ဘုရားမရှင်မရှိတဲ့နောက်ပိုင်းကလေးမှာပေါ့ ตางะตะกิฏะมะเถอะริมะเถจีก็อัตตะ90เนี่ย2เนี่ยบะลောက်ပါလေอะริ90เนี่ยเนี่ยแลยောက်กะยอยอเดมะตะรินนี่เปลี่ยนละบิดิกะนี้มะเนตางะตะกิฏะมะเถจีปะริณิพพานสั่นတော့มั้ยอะหลอยอเดมะตะรินนี่ล่นละได้คราวတော့ยอตาริยอไผนาปะวะจิงก็พอจีริยอเสรอพะยาจีก็ตั้วพูจักดาบ่อะศีลพะยา ဒီကနေ့မနေ့အရှင်ဘုရားပြိဋိနိဗ္ဗာန်ဆံမယ်လို့ယူရတယ်မှာတည်င်းနေလွတ်နေပါတယ်ဖုရားဆိုတော့ဟာငါပုထုဇဉ်တဲ့ဗါတယ်အရှင်ဘုရားကပုထုဇဉ်လို့မိမ့်နေတယ်ဖုရားယောတယ်မှာတော့အရှင်ဘုရားဒီကနေ့ယန္တနာဖြစ်ပြီးတော့ပြိဋိနိဗ္ဗာန်ဆံမယ်လို့တည်င်းနေကြွကြားနေပါလားဖုရားဆိုတော့အေးဒါဆိုရင်တော့မင်းတို့ကြားတဲ့တည်င်းကတည်ပြီးတော့မင်္ဂလာရှိတာပဲအဲ့ဒီမင်္ဂလာရှိတဲ့တည်င်း
babi ya mre. Airan ni dengan ini le bumi di bawah di dengan pelik apa? Dengan le babi yo biang punya de, mre. Airan ni dengan le biang punya yo ngah beri ni pasan no me. Airan le biola yo simpaya. Aku nangga dengan lo simpaya budu zin lo wongkan ni biro. Dengan le go punya punya kena dale bermah simpaya ga. Beri ni pas sama sah dengan lo jigo ye ye do. โยเยหลาจีลาพะยาสรอะริยะนาจีไม่แน่สกะตึกตั้งโมสิบะเดละเยทาจะยันนาภิพกะอลเวบะเดเยทาเนาะยันนาภิพกะอลเวบะเดตะตะโลตะตีเนอิริยะบุฑฺฑังโกยันนาภิพกะอลเวบะเดตะตะโลตะตีเนอิริยะบุฑฺฑังโก มัลลตังสุมาภูกะเขยเนยันนาภิพุกะอลเวบะเดตะตะโลตะตีเนอิริยะบุฑฺฑังโกมัลลตังสุมาภูกะเขยเนเขยนาลุ่นไหนมาดอกเขยนาลุ่นไหนมาดอกลเวดายะวิเกลุอธิโสจะเอายันนาภิพุกะอลเวบะเด Dada lo, dada ne, iriya bhau dai ngau,
Malodan Shuma Poga Kayana Kayana Lau Naimada Lera Yabi Tari Kwasi Kulik Ba Dragando Yana Simya Mene Zagaro Ichilik Ba Yana Tidak Makha Babo De Dua Ba Kele Sura Ngaha Adha Nesaka Sadiya Makha Da Balaga Sama Aku Dada Balao Sini Bila Kuzi Hane Sura Dutiya Mada Balao Jaga Bido Khunasana Nenek jaga bi, Allah ni bahkan sejauh dema amira tadi netia makeda, dekhal lima tadi lita masih kebo, langsau dekhal amira aman ne sakeda, susah yang le amak bi ne, ye coy ne baru aman babulan, cai mata kal amira aman ne, nasau cini jenge sana dama aman lo doya la, ada kerja la lo dala. Allah ke pada Dragaun do majiba dagera luadala khatala diya a kai chile bala dragaun do phoni ko dai tada le sei yau twa bi do takha takha ayu ri ko chu ba de dan nadana dagaya natha 500